ပါရှင်နေ့စဉ်တစ္ဆေပိနေကြဖြစ်တဲ့ဆယ်လီဘရတီအပိတ်နျူးစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာလည်းထူးခြားရတဲ့သတင်းလေးတွေကိုတစ္ဆေပိတော့မှာဖြစ်ပါတယ်ပထမအဆုံးတစ္ဆေပိနေတဲ့သတင်းကြောင့်အလေးကတော့ပရိသတ်တွေစိတ်ဝင်စားနေတဲ့အကြောင်းအရာတစ်ခုပါလာမယ့်ကယ်မီဘေးဘွဲမှာတင်စားဝင်ကြော်ကဘယ်လိုဖက်ရှင်ဒီဇိုင်းတွေနဲ့ပေါ်တက်မလဲဆိုတာကိုအခုလိုပဲပ
တော့မြန်မာဆက်ဆံမဲ့မြန်မာမှုပြုတဲ့ဟာမျိုးပဲအဲဘလို့လေးဖက်ရှင်ဘိုင်းတင်နဲ့စမ်းသစ်မလဲအဲ့လိုမျိုးလေးပဲဟိုးရမှာပေါ့ဒီတိုင်းပုံမှန်ကိုပွဲတက်ဝတ်သလိုဆက်စီရောက်ဖို့လို့မရအောင်လေလူကြီးရေလဲလာမှာဆော်လေစဉ်းစားဗမာမင်းကလေးလေမြန်မာလူမျိုးအဲရှန်နဲ့မွန်ဆက်တယ်ဆိုပေမဲ့ဗမာသူရပုံများတယ်လေဆိုတော့ဗမာမင်းကလေးဆိုဗမာဝတ်စုံမဲ့ဝတ်ဖြစ်မှာပါအတိုင်းသားမဟုတ်ဘူးဆိုတော့လေမော်ရဂျင်တော့ကသူမကျွေရဲ့ယောက်ျားပုံစံဘယ်လိုဖြစ်မလဲဆိုတာကိုဖွင့်ရလိုက်ပါတယ်ကဲသူမကျွေရဲ့ယောက်ျားပုံစံဘယ်လိုဖြစ်မလဲဆိုတာကိုကြည့်လိုက်ရအောင်နော်တကယ်အရန်ကြိုက်တယ်နော်ကိုရိုင်ကတတ်တူးအရန်ကြိုက်တဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့လိုခန္ဓာကိုယ်မှာသူများခန္ဓာကိုယ်မှာတတ်တူးတွေတွေ့ရင်မိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်သဘောကျတယ်ကိုရိုင်လည်းထိုးချင်တယ်ဒါပေမဲ့အင်းကခွင့်မပြုလို့တာအောင်အီတီခံရနေနေတာဟုတ်အရန်ကြိုက်တယ်အမှန်တိုင်းပြောရင်တော့ကလေတတ်တူးတွေတကောလုံးအပြည့်ထိုးထားတဲ့အဲ့လိုယောက်ျားမျိုးတွေဆိုအရန်ကြွေတာအရန်ကြိုက်တာအဲ့လို maroon 5တို့လိုမျိုးလေဒီကလုံးတက်တူးပေါ်မှာအမိုက်စားအဲ့လို handsome ဖြစ်ပြီးတော့ဟိုအရန်ယောက်ျားပီတာတဲ့ပုံစံမျိုးပေါ်မှာဒီကလုံးတက်တူးနဲ့ဆိုတော့အရန်တဘောကြတာကိုကိုရင်လည်းတက်တူးကြိုက်တယ်ဒါပေမဲ့အိမ်ကမိဘတွေကထိုးခွင့်မပေးဘူးဆိုတော့အခုတော့စဉ်းစားထားတာပေါ့နော်အိမ်ကဟိုပပမမရဲ့ပြီးတော့အကိုရဲ့ပြီးတော့နော်လေးရဲ့အဲ့လို birthday တို့အဲ့လိုမွေးသက်ခရစ်တို့ပြီးတော့အဲ့လိုအမတ်တရားဖြစ်စေမဲ့no ဘွားအတွက်အရေးကြီးတဲ့စာသားလေးတွေတော့ခဏကိုပေါ်မှာထိုးဖို့အခုစီစစ်နေတယ်လှုပ်နေတယ်ဟုတ်တော့ sticker လေးနဲ့ပဲဖြည့်နေရတာပေါ့ yes ဘာကလဲပုံလေးอ่ะပါပုံလေးလေလက်သမီး angel go စားပြူတာပြည်သွားရဲ့ကိစ္စတွေပေါ်မှာနောင်တမရပါဘူးလို့ဆိုလာသူကတော့တယောက်ဆောင်ချူလေးပဲဖြစ်ပါတယ်ချူလေးကဖြစ်ပြီးရဲ့ကိစ္စပေါ်မှာဘယ်လိုခံထားလဲဆိုတာကိုတော့တိတ်ချင်နေရတော့အေးစစ်စစ်ပါပဲလုံးဝလေအေးစစ်စစ်ပဲအလုပ်ကိုပဲတေးချာပေါ့နော်ဒီဇိုင်းမမတ်နဲ့ပဲဒါအခုချိန်မှာလုံးနေတယ်အရေးကတော့ပို့ပြီးပျော်ပျော်ရွှင်ရွှင်နဲ့နေရပေါ့နော်ဟုတ်အဲ့လိုမျိုးတော့မရှိဘူးကိစ္စတော်တော်များများဘူးတော့ကိုလုံးလိုက်တာမှားသွားပါလားဆိုတာမျိုးကြီးတော့အဲ့လိုမျိုးပေါ့နောင်နှရတာမျိုးကြီးတော့ကြုံမှုတာပေါ့ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်လို့တော့အဲ့လိုမျိုးတော့မဖြစ်ဘူးပါဘူးဒါကလူငယ်တယောက်အနေနဲ့ပေါ့နော်အဲ့လိုမျိုးဖြစ်သွားတဲ့စိတ်ခံစားချက်တစ်ခုပေါ့နော်ဟိုအများကြီးပြောကြပြန်တွေးရင်တော့ဟာတကြီးဖြစ်သွားမယ်ဆိုတာမျိုးတော့ကို့အတွက်ကတော့ဖြစ်မှာမတင်ဘူးကို့အတွက်ကဟာတတော့မဖြစ်ဘူးဒါပေမဲ့တင်ကန်းစာတစ်ခုအနေနဲ့ပဲပေါ့နော်ကို့အတွက်မှတ်ယူဖြစ်မှာပါဟုတ်အချင်းမစင်စားသေးဘူးပေါ့နော်ဟိုကိုပို့ပြီးငယ်လာအောင်ပဲအကောင်းဆုံးနေနေတယ်ပေါ့နော်ကလေးပါတော့အဲ့လိုပဲနေနေတယ်ဆိုတော့ဒီနေ့တစ်ချိန်ချင်းတော့ပေါ်လာနိုင်မှာပါပေါ်လာလိမ့်မယ်လို့လည်းထင်ပါတယ်ဒီအချစ်တရားအစားထိုးလို့ရတဲ့အချစ်မျိုးတွေဆိုတော့လေအဲ့ချိန်ကျရင်တော့တမျိုးပေါ့နော်ဒီနေ့ Facebook ပေါ်မှာတော်တော်လေးဂရက်ထထားတဲ့ကိစ္စတစ်ခုကတော့ Academy လိုမျိုးတရုတ်ဆောင်တွေကိုချိမြင့်မြတ် Star Wars စုကိစ္စပါအခုဆိုရင် Popular စုအတွက်ပြည်သက်တွေကို voting ကြောင့်ဖုန်းပေတွေမကုန်အောင်လို့မင်းသားမင်းမီးတော်တော်များများကနှုတ်ထွက်ကုန်ကြပြီဖြစ်ပါတယ်ဒါကြောင့်အဲ့စုအတွက်လူသိမကြံတော့ဘဲနဲ့ဘလို့တွေဆက်ဖြစ်မလဲဆိုတာကိုပရိသတ်တွေကစိတ်ဝင်စားနေကြပါတယ်အမေရိကန်ရဲ့သားသမီးတွေအတူရှိနေရကောင်းပါလေလို့ဆိုလာတဲ့တရုတ်ဆောင်စုပန်ထရာရဲ့အင်တာဗျူးလေးကိုလည်းတင်ဆက်ပေးကြပါတယ်ချစ်စရာကောင်းတဲ့သားလေးရာရာနဲ့ချစ်စရာမေမေစုပန်ထရာတို့ကိုလည်းကြည့်ရှုအားပေးကြပါအောင်နော်အဲ့ဘလို့ပဲဖြစ်ဖြစ်ဟိုဟာအမေတွေဆိုတော့ခလေးနဲ့အမြဲတူတူရှိနေတာအကောင်းဆုံးပေါ့နော်အဲသူတို့စိတ်ကလေးတွေအေးချမ်းတာပေါ့မေမေရှိနေတယ်ဆိုတော့အဆင်ပြေတာပေါ့နော်ဒါပေမဲ့လည်းအခုအလုပ်ကလေးတွေရှိတဲ့အခါကျတော့လည်းဘယ်လိုပဲဖြစ်ဖြစ်လုပ်ကိုလုပ်ရမှာပဲပေါ့ဆိုတော့အိမ်မှာအိမ်နောက်ဦးစီးတယောက်တည်းရှာနေတာတက်ဆိုင်နှစ်ယောက်ရှာတာပိုကောင်းတာပေါ့မပန်တော့အဲ့လိုလေးယူစားပါငါချစ်ချင်တယ်သွားချစ်သွားချစ်သွားသွားချစ်သွားသွားချစ်သွားချစ်အဘတော့ကလေးကရှုပ်တာပေါ့လေမတချင်းဆိုတာတွားကြည့်မယ်တဲ့အမေကိုလာခေါ်တယ်ဆိုအမကတော့ဘလို့ပဲဖြစ်ဖြစ်လေဟောတတကိုအခုအဲ့ဒါကိုအလုံးလုံးရင်းနဲ့လည်းခေါ်လာချီစီချီရင်လည်းချီရမှာပဲအာဒီဘုံကလေးကိုအမပျော်တယ်သူ့အမြင်နေရတာကိုပျော်တာဟုတ်ဆိုကိုလုတ်ကလေးလည်းမပြတ်ဘူးဟောခလေးလည်းမအေးဦးမြင်နေရတဲ့အတွက်သူပျော်မယ်ဆိုလို့ရှိရင်အမကတော့ကြိုးစားပြီးလုပ်ပါလုပ်မယ်ပေါ့နော်ရဲရရှိကာရက်တာတွေအရင်များရဲ့တရုတ်ဆောင်မိုးရင်စုံကထူးခြားကွဲပြားတဲ့ character ပုံစံအစ်တိုးဆောင်ထားရဲဆိုတဲ့အကြောင်းကိုလည်းခုလိုပဲပြပြခဲ့ပါတယ်။များသောအပြင်းတော့ body movement နဲ့အဲ့လိုသူတို့ကြည့်ရတော့ဇက်ကောင်လာတော့ကျွန်တော်ပုံကြည့်ပြီးတော့
ยาชีไปยาพิษดามยาไปยาชีปงเงินนี่เราบอกเออทุกขี้ยาบ้านเราจะเอาลูกพี่เอาไปเอาต้องสั่งทานในไก่ตาลีต้องเลี้ยงกุหลาบเราเชียวเราทำให้ไอ้หาเรียนเนี่ยทั่วเมลาดีข้าจะเป็นแต่ที่อันนี้เนี่ยจีจีโบบลูนิมเลสุเรอโลอันนี้เราจะพี่เอาโบจักรอันนี้ลิซ่าเราดีดีจีโนลุกลุกไทยอันนู้นเป็นยาทั่วเมลาเลยมันจะยังใช้ไก่ยามาชีเอเชียมาเข้าไปเนี่ยอโลจีเนี่ยไก่ดามยมเข้าไปเนี่ยอโลลูโซปงเงินมิวฟิลิปปงเงินมิวหามิวเลยช่วงเที่
ဟိုပြည်သက်တွေအမြင်မှာတင်တော်လဲဆိုတာပြည်သက်ထပ်ပြီးဆုံးဖြတ်မှာတော့အလိုလိုတော့ကျွန်တော်အဲ့လိုမျိုးကရိုက်တာပြောင်းမိရိုက်ထားတဲ့အမှုပညာတွေကထွက်မလာသေးလို့ပေါ့။ဒီနေ့ဗီရှင်မြင့်မဆိုင်ပုံပွဲမှာအရန်လန်းနေတဲ့မော်ရယ်ရွှေရင်စီရဲ့ဓာတ်ပုံလေးတွေကိုလည်းဖော်ပြပေးလိုက်ပါရစေ။ ဆက်လက်ပြီးတော့နိုင်ငံတကာသတင်းသဘောက်ကိုလည်းတိဆက်ပေးကြပါမယ်။ဘလပင်ချစ်သူပြည်သက်တွေအတွက်ဝမ်းသာစရာသတင်းတစ်ခုကတော့လာမယ့်မက်ရှ်လအကုန်ပိုင်းမှာသူတို့ရဲ့မီနီအီဗန့်အစ်ကိုထွက်ရှိရမယ်လို့သိရပါတယ်။ဘလပင်ဖွဲ့ကသူတို့ရဲ့မီနီအီဗန့်နာမည်နဲ့ပါဝင်မဲ့သတင်းတွေကိုထုတ်ဖော်ခဲ့ခြင်းမရှိပေမဲ့အီဗန့်သတင်းထွက်ရှိမဲ့သတင်းကိုတော့အတည်ပြုပြောကြခဲ့ပါတယ်။ကဲဘလပ
ကဲဒီနေ့ကတော့ဒီလောက်ပါပဲเนาะနားနေတဲ့ဒီမှာလေဘယ်လိုအမှုပညာကျောင်းရလေးတွေကိုတိဆက်ပေးမလဲဆိုတာပရိသတ်ကြီးကစောင့်မျှော်ပေးပါအောင်เนาะပရိသတ်တွေအားလုံးပဲရှင်းလင်းချက်ပြပါသေးရှင်